ကျွန်တော်ဒီနေ့ငွေကြေးနဲ့ပတ်သက်ပြီးတော့မှရတရားလေးတွေပြောကြပါမယ်ခင်ဗျာဆိုတော့အားလုံးမမြင်တော့ပါခင်ဗျာကျွန်တော်ဒီနေ့ကကျွန်တော်မိတ်ဆွေတွေအားလုံးကိုကျွန်တော်ရတရားလေးတစ်ခုပြောပြပေးရရှိပါတယ်ဒီရတရားလေးကကျတော့ကျွန်တော်ဟိုပါပေါ့အခုမှအစ်စ်ဆန်းတက်ပြီးတော့မှကျွန်တော်လှုပ်ထားတဲ့ရတရားလေးပါအရန်လည်းထူကြတယ်အရန်လည်းအဆင်ပြေပါတယ်ပြီးတော့ငွေကြေးနဲ့ပတ်သက်လို့အကျွေးရစရာရှိတာမျိုးတို့ပြီးလို့ရှိရင်ငွေကြေးလက်လွန်ထားတာမျိုးတွေတို့ငွေဝင်ဖို့အတွက်လမ်းကြောင်းရှိတယ်ဒါပေမဲ့ငွေကကြန့်ကြာနေတာမျိုးတွေတို့ဒါလို့ရရင်မှဆိုတော့ပိုကောင်းတယ်အဲ့ဒါဆိုတော့ငွေကြေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရတရားလေးတွေပြောကြမှာဖြစ်ပါတယ်ခင်ဗျာဆိုတော့ဒီနေ့ညကတော့ငွေကြေးနဲ့ပတ်သက်ပြီးတော့မှရတရားလေးတွေပြောပါမယ်ဆိုတော့ဒါငွေကြေးရတရားလေးတွေဒါစိတ်ဝင်စားတယ်ဆိုရင်ကျွန်တော် live လေးကိုဒါအဆုံးထိကြည့်ပါခင်ဗျာပြီးတော့ကျွန်တော်အခုပြပြပြီးတော့မှရတရားလေးကိုလည်းတခြားလေး live လုပ်ပေးပါခင်ဗျာဒါဆိုရင်တော့ဒါတော်တော်လေးကိုအဆင်ပြေလာမှာဖြစ်ပါတယ်ခင်ဗျာရတရားလေးရိုးရှင်းနဲ့လွဲကူပါတယ်ကျွန်တော်ရဲ့ရတရားလေးတွေဖြစ်ပြီးဆိုကြတဲ့ဟိုဟာဟိုးရင်ကလေးဟိုဟာကျွန်တော်ရတရားလေးတွေစတင်ပြီးတော့မှလုပ်ခဲ့ရဆိုတဲ့အတိုင်းဒါမှလူတိုင်းလိုက်လို့ရမယ်ရတရားလေးတွေဖြစ်မယ်ပြီးတော့လူတိုင်းလည်းဒီရတရားလေးတွေကိုလောက်ရတာလွယ်ကူမယ်ရိုးရှင်းတယ်လွယ်ကူတယ်ဆိုတဲ့ရတရားလေးတွေကိုပဲကျွန်တော်အမြဲတစေပြပြပေးပြတာဖြစ်ပါတယ်ဆိုတော့ဒီတစ်ခေါက်မှလည်းကျွန်တော်ငွေချင်းနဲ့ပတ်သက်ပြီးတော့မှလုပ်လို့ရမယ်ရတရားကောင်းကောင်းလေးတစ်ခုကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ live လေးကိုအရင်ဆုံးလေး share လေးလုပ်ထားပေးပါအောင်ခင်ဗျာအသေးလေးတွေပြီးတော့ပါပြီးတော့ share လေးလုပ်ပေးထားပါခင်ဗျာဆိုတော့ရတရားလေးစလုပ်ဖို့အတွက်ဆိုပထမဆုံးကျွန်တော်လက်ဖက်လျှောက်လေးလိုအပ်ပါတယ်ခင်ဗျလက်ဖက်လျှောက်လေးတပကံလိုအပ်ပါတယ်အဲလက်ဖက်လျှောက်လေးတပကံလိုအပ်ပါတယ်ခင်ဗျလက်ဖက်လျှောက်ကတော့ဒါအိမ်တိုင်းရှိမယ်လို့ထင်တယ်ပေါ့နော်ဆိုတော့လက်ဖက်လျှောက်ရပြီဆိုကျွန်တော်ရတရားစလုပ်လို့ရတယ်ပြီးရင်ကျွန်တော်တို့နောက်ထပ်ကျွန်တော်ပကံများလေးတစ်လုံးလိုအပ်ပါမယ်ကျွေးပကံများပါခင်ဗျကျွေးပကံများပေါ့နော်ဒါတစ်လုံးလိုအပ်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့စက်ကူလေးတစ်ယောက်လိုအပ်ပါမယ်ခင်ဗျစကုလူတရပေါ်မှာထုံးတဲ့အတိုင်းပဲကျွန်တော်စာလေးရေးထားပေးရမှာပါဒီမှာဘလို့ရေးထားရလဲဆိုတော့ငွေဝင်ပါစေဆိုပြီးတော့မှစာလေးရေးထားတာဖြစ်ပါတယ်ဆိုတော့စကုလေးတရပေါ်မှာငွေဝင်ပါစေဆိုပြီးတော့မှစာလေးရေးထားပေးပါခင်ဗျာဒီစကုလေးကိုကျွန်တော်တို့ဒီပကံထဲမှာဒီလိုလေးထားလိုက်ပါနော်ပကံထဲမှာဒီလိုလေးထားလိုက်ပါနော်ဒီလိုလေးထားပြီးပြီဆိုရင်ကျွန်တော်ဒီပေါ်ကနေပြီးတော့မှလက်ဖက်ချောက်လေးတွေအုပ်ပေးရမှာဖြစ်ပါတယ်ခင်ဗျာခြေထားလက်ဖက်ချောက်လေးတွေအုပ်ပေးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ပြပြရနားလေလားမသိဘူးဒီမှာအောက်မှာကငွေဝင်ပါသေးဆိုပြီးတော့မှစာရွက်လေးရှိတယ်ဒါစုတောင်းစာတွေရေးထားတာကိုကိုရိုင်းကဒါအကျွေးမရသေးလို့ဆိုလဲဒါအကျွေးပြင်ရပါသေးဆိုပြီးတော့မှရတရားလေးဒီပေါ်မှာစာရေးလို့ရတယ်ဖေနော်ဆိုတော့ဒါကအောက်မှာစာလေးရေးထားတယ်ပြီးအပေါ်ကလေလက်ဖက်လျှောက်လေးတွေဒါတင်ပေးပါခင်ဗျာလက်ဖက်လျှောက်ကအများကြီးမလှုပ်ဘူးခင်ဗျာနည်းနည်းလေးပဲဟိုအရင်လည်းမများသေးနဲ့အရင်လည်းမနည်းသေးနဲ့ဖေနော်ကျွန်တော်တင့်တော်ရုံလောက်လေးပေါ့နော်လက်ဖက်လျှောက်လေးကိုတပတ်သားယူကြတယ်မှာချွေးအရင်ထွက်နေလို့ချွေးတွေချွေးပြပြလက်ဖက်ချောက်လေးဒီပေါ်မှာတင်ပေးပါခေါ့နော်ဒီတိုင်းလေးတင်ပေးပြီးတော့မှကျွန်တော်တို့ကဒီကိုယ့်ရဲ့အိတ်ခန်းကကိုယ့်အိတ်တဲ့နေရာရဲ့ဘေးနားလေးမှာထားပေးရမှာဖြစ်ပါတယ်ခင်ဗျာကိုယ့်အိတ်တဲ့အိတ်ခန်းဘေးနားလေးမှာထားပေးရမှာပါကိုယ့်ရဲ့အိတ်ခန်းထဲမှာစပွဲကုန်လေးရှိတယ်ဆိုအဲ့စပွဲကုန်လေးမှာဒါလေးကိုတင်ထားပေးပါခေါ့နော်ဆိုလောက်ရမယ့်အချိန်ကတော့ညာကင်း9နာရီထုံဝင်းကျင်လောက်မှာဖြစ်ပါတယ်ဆိုတော့အကယ်၍များကျွန်တော်ရဲ့ live လေးကိုကြည့်နေရင်းနဲ့ပေါ့နော်ဒီရတရားလေးကို live လုပ်လို့ရရတယ်ဆိုလို့ဒီရတရားလေးကိုတစ်ခါလေး live လုပ်လိုက်ပါအကယ်၍ဒီရတရားလုပ်လို့မရဘူးဆိုလဲဒါကျွန်တော်နောက်နေ့မှဒီရတရားလေးကိုတခြားလေး live လုပ်ပေးပါခင်ဗျာကျွန်တော်တို့ဘယ်နှစ်ရက်လောက်ထားပေးရမလဲဆိုလို့ရှိရင်အနည်းဆုံး3ရက်လောက်တော့ထားပေးရပါမယ်ခင်ဗျာ3ရက်လောက်နေတာနဲ့စပြီးမှထူးထူးခြားခြားလေးတွေအဆင်ပြေလာတာလေးတွေကြုံရပါလိမ့်မယ်ဆိုတော့ရတရားလေးစလုပ်ဖို့အတွက်ဆိုရင်စကုလေးတရပေါ်မှာငွေဝင်ပါသေးလို့စာလေးရေးပေးပါခင်ဗျာရေးပြီးသွားပြီဆိုရင်ဒီစကုလေးကိုဒီကျွန်တော်တို့ပကံများလေးပေါ်မှာလိုလေးတင်လိုက်ပါခင်ဗျာဒီလိုလေးတင်လိုက်ပါခင်ဗျာဒီလိုလေးပါခင်ဗျာဒီလိုလေးတင်လိုက်ပါခင်ဗျာတင်ပြီးသွားရင်ဒီပေါ်ကနေပြီးတော့မှကျွန်တော်တို့ဒီမှာလက်ဖက်ချောက်လေးတွေပေါ့နော်အပေါ်ကနေအုပ်ပေးပါခင်ဗျာလက်ဖက်ချောက်လေးတွေအုပ်ပေးပါခင်ဗျာဒါလေးရဓာတ်ဆင်ရတဲ့ရတရားလေးပါကျွန်တော်တို့အိယာရဲ့ဘေးနားမှာစပွဲကုန်လေးပဲဖြစ်ဖြစ်တော့မဟုတ်ဒီကိုယ့်ရဲ့အခန်းထဲကစပွဲကုန်နေရာလေးတနေရာလေးမှာဒါတင်ထားပေးလို့ရပါတယ်ခင်ဗျာ BO ဘောတို့အဝတ်စားထားတဲ့ဒါဘီအဝတ်စားထားတဲ့ BO ဘောတို့တခုခုပေါ့နော်ကိုယ့်ရဲ့ဒါအိမ်မှာရှိတဲ့စပွဲကုန်လေးတခုပေါ့မှာဒီရတရားလေးကိုတင်ထားပေးရမှာဖြစ်ပါတယ်ခင်ဗျာဒီရတရားလေးကိုလောက်ရမယ့်အချိန်ကာလကနံပါတ်1ကျွန်တော်တို့ညာခင်9နာရီဝင်းကျင်လောက်မှာလောက်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒါအိတ်ခါနီးလောက်မှာပဲဖြစ်ဖြစ်9နာရီ10နာရီပေါ့နော်အဓိကတော့9နာရီဝင်းကျင်လောက်မှာဒီရတရားလေးကိုစလောက်ရမှာဖြစ်ပါတယ်ခင်ဗျာဒီရတရားလေးက3ရက်လောက်ထားပေးရပါမယ်ဒီ3ရက်တာအတော့တာအတွင်းရရလေးထားပြီးပြီဆိုလို့ရှိရင်မိတ်ဆွေအနေနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့မှကို့မှာငွေဝင်လာတာမျိုးပဲဖြစ်ဖြစ်
ဥပမာမုံဘူးရလို့ပဲဖြစ်ဖြစ်အလုတ်က bonus ရလို့ပဲဖြစ်ဖြစ်တခုမို့တခုကိုအတွက်တော့အဆင်ပြေလာလာလေးတွေဖြစ်လာပါလိမ့်မယ်ခင်ဗျာဒါကျွန်တော်ရဲ့ရေတရာလေးတွေကိုဒါယုံကြည်တယ်ပြီးတော့ကျွန်တော်ရဲ့ငွေဝင်ရေတရာလေးတွေကိုအားပေးရဆိုရင်ဒီရေတရာလေးကလည်းမဖြစ်မနေလောက်အောင်ရေတရာလေးမှာပါပါတယ်ခင်ဗျာပြီးတော့ဒီရေတရာလေးနဲ့နောက်ထပ်ကျွန်တော်ထပ်ပြောပြမယ်ရေတရာလေးနဲ့ဆက်ဆက်နေတာဖြစ်ပါတယ်ဆိုတော့ဒီရေတရာလေးလုတ်ပြီးဆိုလို့ရှိရင်ကျွန်တော်ဒီ3ရက်ပြည့်တဲ့အခါမှာနောက်ထပ်ရေတရာအသစ်တစ်ခုပြပြရမယ်ဆိုတော့အဲ့ရေတရာလေးပြပြပြီးသွားပြီဆိုရင်ဒီထဲမှာပါတဲ့လက်ဖက်ချောက်တွေကပြန်သုံးရမှာဖြစ်ပါတယ်ခင်ဗျာနော်မိတ်ဆွေအဲ့ဆိုတော့အကယ်၍ဒီဒီရေရာလေးလုတ်ပြီးသွားပြီဆိုရင်ဒီလက်ဖက်ချောက်တွေကိုလုတ်မပြစ်နိုင်နဲ့နော်ဒီလက်ဖက်ချောက်လေးတွေကိုနောက်ထပ်ရေရာလေးတစ်ခုမှပြန်သုံးပြရမှာဖြစ်ပါတယ်ခင်ဗျာပြီးတော့ကျွန်တော်ရဲ့ဒီ live လေးကိုဘယ်မျိုးနယ်တွေကနေအားပေးနေရဆိုတာလေကွန်မန့်တွေမှာတစ်ချက်လေးရေးပေးပါအောင်ခင်ဗျာမန်းလေးကလူတွေများမယ်ထင်တယ်ခင်ဗျာရန်ကုန်ကလူတွေလည်းများပါတယ်ခင်ဗျာပတ်သိမ်ကလူတွေနော်ဒီပခုတ်ကူဘက်ကလူတွေဒါမျိုးတွေလည်းများပါတယ်ခင်ဗျာကျွန်တော်ကဘယ်မျိုးကနေအားပေးနေရဆိုတာလေတစ်ချက်လေးကွန်မန့်တွေမှာရေးခဲ့ပါအောင်ခင်ဗျာရေရာလေးကအဆင်ပြေတယ်ဆိုရင်ကျွန်တော်တို့အဆင်ပြေတယ်ဆိုတဲ့အကြောင်းလေးတွေကွန်မန့်တွေမှာရေးပေးခဲ့ပါအောင်ခင်ဗျာနော်ဆိုတော့ဒီရေရာလေးကို3ရက်ထားပေးရမှာဖြစ်ပါတယ်ညာကင်း9နာရီထိုးဝင်ကြလောက်မှာဒီရေရာလေးကိုလှုပ်ပါလှုပ်ပြီးသွားတော့ကျွန်တော်တို့ဒါဒီနေ့9နာရီရန်နေစလှုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့မနက်ဖြန်9နာရီဒါတရက်နောက်နေ့9နာရီတကယ်နောက်နေ့9နာရီတရက်အဲဆို3ရက်ဖြစ်တော့မှာပေါ့နော်3ရက်လောက်ထားပေးပါခင်ဗျာနော်3ရက်လောက်ထားပေးပြီးတာနဲ့ဒီရေရာလေးကဒါပြီးဆုံးသွားပါပြီခင်ဗျာဒီရေရာလေးလှုပ်ပြီးပြီဆိုလို့ရှိရင်နံပါတ်1ကျွန်တော်တို့တပတ်လောက်အတွင်းများထူးထူးခြားခြားလေးအဆင်ပြေလာလိမ့်မယ်ပေါ့ဘယ်လိုမျိုးနေငွေဝင်လာမလဲတော့ကျွန်တော်အတိအကျတော့မပြောတတ်ဘူးဗျာဒါပေမဲ့ကို့အနေနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့မှတခုခုကို့အတွက်အဆင်ပြေလာလေးတွေကြုံရပါလိမ့်မယ်ပြီးတော့ကို့မှာငွေကြီးကန်ကောင်းမွန်တာလေးတွေဒါကြုံလာမှာဖြစ်ပါတယ်ခင်ဗျကြံ့ကြံ့နေတဲ့ငွေတွေအသုံးမဟုတ်ရရရှိတဲ့ငွေတွေအသုံးမဟုတ်ငွေကြီးချေးထားငါးထားလို့ပြန်ရရရှိတဲ့ဟာတွေဒါမျိုးတွေဆိုလဲရလာနိုင်တာဖြစ်ပါတယ်ဆိုတော့ငွေဝင်လာစီမဲ့ငွေဝင်စီမဲ့ရရလေးတခုဖြစ်ပါတယ်ခင်ဗျโอเคအဲ့တော့ရေရာလေးနားမလည်တဲ့သူတွေကဒီဗီဒီယိုလေးကိုတစ်ချက်လေးပြန်ကြည့်ပြီးပါနော်ဒီ live လေးကိုတစ်ချက်လေးပြန်ကြည့်ပြီးပါခင်ဗျရေရာလေးကတော်တော်လေးအဆင်ပြေပါတယ်ခင်ဗျကျွန်တော်ဒီရေရာလေးကိုကျွန်တော်ရဲ့အိမ်မှာရှိတဲ့ကလေးလေးတွေကိုကျွန်တော်စမ်းသပ်ပြီးတော့မှကျွန်တော်လှုပ်ခိုင်းထားတာပါခင်ဗျတော်တော်လေးအဆင်ပြေတာတွေ့ရပါတယ်ခင်ဗျဆိုတော့ဆက်ကူလေးတွေအပေါ်မှာငွေဝင်ပါသေးဆိုပြီးမှရေးလိုက်ပါနော်ပကံကကျတော့ကျွန်တော်ကမိတ်ဆွေတို့မြင်သာအောင်ကျွန်တော်ကအဖြူပြောင်လေးကိုပဲသုံးပြပေးထားတာကြိုက်တဲ့ပကံများကိုသုံးတော့အထူးကကျွေးပကံဖြစ်မယ်ဆိုရတယ်တိလားကျွေးပကံဖြစ်မယ်ဆိုရတယ်ဆိုတော့ကျွေးပကံလေးတစ်လုံးပေါ်မှာဝင်းဝင်းပါသေးဆိုပြီးမှစာလေးရေးပြီးတော့မှဒီပေါ်မှာဒီလိုလေးတင်လိုက်เนาะပြီးရင်ဒီပေါ်ကနေလက်ဖက်ချောက်လေးတွေဖြူเนาะလက်ဖက်ချောက်လေးတွေဖြူလက်ဖက်ချောက်เนาะလက်ဖက်ချောက်လေးတွေဖြူပါဖြူပြီးသွားပြီဆိုလို့ရှင်ရင်ဒါရေရာလေးကပြီးဆုံးပါပြီခင်ဗျာโอเคပါခင်ဗျာဒီရေရာလေးပါခင်ဗျာဒီလိုရေရာလေးပါခင်ဗျာโอเคဆိုတော့ကျွန်တော်ရဲ့ရေရာလေးတွေကမိတ်ဆွေတို့အတွက်ဆိုချောင်းဆိုမိတ်ဆွေတို့အတွက်အဆင်ပြေလေဆိုရင်ကျွန်တော် live လေးကိုအရင်ဆုံးလေး like and share လေးလုပ်ပေးပါအောင်ခင်ဗျာကျွန်တော်ရှေ့ကပြောခဲ့တဲ့ရေဒီယာလေးတွေရှိပါတယ်အဲ့ရေဒီယာလေးတွေရောအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာအဲ့ရေဒီယာလေးတွေအဆင်ပြေတယ်ဆိုရင်ကျွန်တော်အသေးလေးတွေပြီးတော့ပါခင်ဗျာပြီးတော့ page ကို follow လေးလုပ်ခဲ့ပေးပါပြီးတော့ကျွန်တော်တို့တစ်ချက် like and share လေးလုပ်ပေးထားပါခင်ဗျာโอเคဆိုရင်ဒီရေရာလေးကကြတော့ကျွန်တော်တို့လက်ဖက်ချောက်ရေရာလို့ခေါ်မယ်ဆိုတော့ရတယ်ပေါ့နော်ဒါပေမဲ့လက်ဖက်ချောက်ရေရာကကျွန်တော်ရှေ့မှာတခုပြောခဲ့ပြီးသားရှိတယ်လीအဲ့ဒါဆိုတော့ဒီရေရာကိုတော့ကျွန်တော်လက်ဖက်ချောက်ရေရာလို့တော့မခေါ်တော့ဘူးကျွန်တော်ဒီရေရာလေးကိုတော့ဒါရိုးရှင်းရှင်းလေးနဲ့ဒါလူတိုင်းလိုက်လို့လို့ရမယ်ငွေဝင်သေးမဲ့ရေရာလေးလို့ပဲခေါ်ပါမယ်ခင်ဗျာပေါ့နော်ဆိုတော့ဒီရေရာလေးဒါမလောက်ရသေးတဲ့သူတွေဒါလှုပ်ထားပေးပါခင်ဗျာအလုတ်ရပါသေးလို့ရေးလို့ရလားဆိုတော့ရပါတယ်ခင်ဗျာရပါတယ်ခင်ဗျာအကျွေးပြန်အကျွေးရပါသေးအကျွေးပြန်ရပါသေးပေါ့နော်အလုတ်ပြီးဆင့်ရပါသေးပြီးလို့ရှိရင်ဥပမာမြေဝယ်မလို့အဲ့ဒါလေးအဆင်ပြေပါသေးသာသဖြင့်အဲ့လိုမျိုးရေးလို့ရပါတယ်သူကငွေကြီးနဲ့ပတ်သက်လို့ပဲကောင်းတာဆိုတော့မိတ်ဆွေတို့ငွေကြီးနဲ့ဆက်ဆက်တာကိုပဲရေးတာပို့အဆင်ပြေမယ်ခင်ဗျာငွေကြီးနဲ့ပတ်သက်ပြီးတော့မှရေးတာကပဲပို့ပြီးမှအဆင်ပြေပါမယ်ခင်ဗျာအမြဲလုပ်လို့ရလားအခုကျွန်တော်ပြောပြပေးတဲ့အခါမှာတော့တခုလိုက်လုပ်လိုက်ပါတော့အကယ်၍ဒီရေရာကကိုနဲ့အဆင်ပြေတယ်ဆိုလို့ရှိရင်နောက်တစ်ခေါက်ထပ်လုပ်လို့ရပါတယ်ခင်ဗျအိတ်ခမ်းဘေးကတန်တစ်တာကိုတင်ထားလို့ရလားဟုတ်ကဲ့ရတယ်ခင်ဗျရတယ်ခင်ဗျရတယ်ခင်ဗျတင်ထားလို့ရပါတယ်ခင်ဗျလက်ဖက်ချောက်မရှိလို့လည်းမနဲ့မှလုပ်လို့ရလားဟုတ်ကဲ့ရပါတယ်ခင်ဗျရပါတယ်ခင်ဗျလုပ်လို့ရပါတယ်ခင်ဗျအမှန်တကယ်လေးဒီနေရာမှာလက်ဖက်ချောက်မဟုတ်ဘဲနဲ့လေဒီလားလက်ဖက်အဆူလေးတွေဆိုလို့ရှိရင်လည်းရတယ်နော်ဒီလားလက်ဖက်အဆူလေးနော်လက်ဖက်အဆူလေးလုံးမယ်ဆိုလို့ရှိရင်လည်းရတယ်နော်တိလားကျွန်တော်ကတော့လွယ်နေတကူဖြစ်အောင်လက်ဖက်ချောက်လေးကိုပဲသုံးပြပေးထားတာ။ဘာလို့လဲလက်ဖက်ချောက်ကျတော့လွယ်တယ်လေ။ဟိုလက်ဖက်အဆူကကျတော့ကျွန်တော်တော့တောက်ရက်တော့ပြစ်ထားလိုက်မယ်ဆိုရင်အနက်နေထွက်လာအောင်မကောင်းတော့အဲ့ဒါကြောင့်မလို့နော်။ဆိုတော့ဒီရေရာကညာ9နာရီလောက်ပါအချိန်အားဖြင့်3ရက်လောက်ထားပေးပါခင်ဗျာ။3ရက်လောက်ထားပေးပါညာ9နာရီတုန်းမှဒီရေရာလေးကိုလုပ်ပါခင်ဗျာ။